မောက်ရှန်ကုန်မီဒီယာကနေမင်္ဂလာတုံမြို့နယ်တွင်မဲဆန္ဒရှင်စီးရင်ပြေဆုံးမှန်ကန်ရေးလူရည်စီးရင်တိုက်ဆိုင်ဆစ်ဆဲခြင်းလုပ်ငန်းဆောင်ရွက်တဲ့တင်ဒင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့အစီအစဉ်ဖြင့်ပြုလုပ်လျက်ရှိတဲ့မဲဆန္ဒရှင်စီးပြေဆုံးမှန်ကန်ရေးအတွက်ရှေ့ပြေးလုပ်ငန်းစဉ်ဖြစ်တဲ့အခြေခံအလူရည်စီးရင်မြေပြင်တိုက်ဆိုင်ဆစ်ဆဲခြင်းအကောင့်အထည်ပေါ်ဆောင်ရွက်ခြင်းလုပ်ငန်းများကိုရန်ကုန်မြောက်ပိုင်းခံမင်္ဂလာတုံမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန်းမတွင်မေလ၂ရက်နနက်ပိုင်းကကျင်းပပြုလုပ်ကြောင်းသိရပါဗျ။မြေပြင်စရင်တိုက်ဆိုင်စစ်ဆေးရာတွင်အသုံးပြရမယ့်သတ်မှတ်ပုံစံစရာများနဲ့အထိပ္ပယ်ဖော်ပြချက်များစရင်ရေးသွင်းပုံစံများနဲ့ပတ်သက်ပြီးမင်္ဂလာတုံမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးမှဦးစီးရာရှိဒေါ်စိန်နဲ့စောလင်းမှရှင်းလင်းဆွေးနွေးပါဗျ။မင်္ဂလာတုံမြို့နယ်ရှိရက်ွက်နဲ့ကျွရအုပ်စု32ခုလိုတွင်အခြေခံလူရည်စရင်နဲ့မြေပြင်တိုက်ဆိုင်စစ်ဆေးခြင်းလုပ်ငန်းကိုသက်ဆိုင်ရာဌာနများနဲ့ပူးပေါင်းဆောင်ရွက်လျက်ရှိကြောင်းနဲ့မဲဆန္ဒရှင်စီးပြေဆုံးမှန်ကန်ရေးအတွက်အခြေခံလူရည်စီးရင်မြေပြင်တိုက်ဆိုင်စစ်ဆေးခြင်းတို့ကိုမေလ၂ရက်နေ့တွင်စတင်ဆောင်ရွက်ခြင်းဖြစ်ကြောင်းသိရပါဗျ။ဒီသတင်းကိုတော့စုလိုက်ကပေးပို့ထားတာဖြစ်ပါရဲ့ရှင်။